要加诶，要加诶，要加！哈哈哈哈哈！录音他们都有的啦，不能进来呀，不能要进来。哦，有图片哦，看哪看哪可以啦。ဆိုင်ဆိုင်ကိုရောက်ကြရခေါ်ရတာတော်တိုင်ပတ်တယ်ဆိုတဲ့အေးမြတ်တော့ပရိသတ်များရှင်ယနေ့ခေတ်မှာဇလန်တွဲတွေကလူတွေရဲ့အားပေးမှုကိုပုံမရရှိလာပြီးဝိုင်းရဲ့အမှုပညာရှင်အချို့လည်းဇလန်တွဲတွေမှာပါဝင်ရိုက်ကူးလာကြပြီးပရိသတ်ရဲ့အားပေးမှုတွေကိုတပံပြန်လည်သိမ်းပိုက်လာကြပါတယ်ပချိုင်လေးနဲ့ဆွေးဆောင်မှုရှိတဲ့မော်ရယ်မင်းမီချော်လေးအကယ်ဒမီအင်းမြတ်တို့လည်းယုံကြည်စကားတွေထက်ဇလန်တွေရဲ့ကူးမှုတွေမှာပါဝင်လာပြီးပရိသတ်ရှိကိုတပံပြန်လည်ကရောက်ရှိလာပြီပဲဖြစ်ပါတယ်နော်အစီအစဉ်လေးကိုဆက်ကြည့်လိုက်ကြရအောင်ပါ။မော်ရင်နဲ့တျောက်ဆောင်အကယ်ဒမီအင်းမြတ်တို့က1986စက်တင်ဘာလ14မှာမွေးဖွားခဲ့ပြီးအနုပညာလုပ်ခဲ့စဉ်ကာလတခြားဗီဒီယိုဇာတ်လမ်းများ၊ယုံကြည်ကားများ၊ music video တွေနဲ့ကြော်ညာတွေအပြင်ရုပ်မြင်သံကြားဇာတ်လမ်းတွေများမှာပါဝင်တျောက်ဆောင်ခဲ့တဲ့ဝိုင်းရဲ့အနုပညာရှင်တဦးပဲဖြစ်ပါတယ်။တျောက်ဆောင်အင်းမြတ်တို့ဟာတက္ကသိုလ်ဝန်ထမ်းဆောင်မွေးပွဲကိုဖြေဆိုပြီးနောက်အနုပညာလောကတွေကိုမော်ရယ်တဦးဖြစ်စတင်ဝင်ရောက်လာခဲ့ပြီးအလှမယ်ပြိုင်ပွဲများမှာတဆင့်သူရောက်ဆောင်အလှမယ်ပြိုင်ပွဲများမှာတဆင့်တျောက်ဆောင်အလုပ်ဖက်ကိုကူးပြောင်းလာခဲ့တာပါအင်းမြတ်တို့ဟာမော်ရယ်အမစ်လောကမှာအောင်မြင်ခဲ့တဲ့သူတစ်ယောက်ဖြစ်ပြီးမစ်ပီဘဲ2006ဆုရှင်တဦးဖြစ်တဲ့အပြင်တျောက်ဆောင်လောကတွေသို့ဝင်ရောက်လာခဲ့တဲ့အချိန်မှာလည်းကြိုးစားတဲ့သူတစ်ယောက်ဖြစ်တာကြောင့်2018ခုနှစ်အတွက်အကောင်းဆုံးအမျိုးသမီးဆပ်ပိုးစုကိုရရှိပိုင်ဆိုင်ခဲ့တာပဲဖြစ်ပါတယ်။ပရိသတ်တွေရဲ့အားပေးချီးကျူးမှုကိုရရှိထားတဲ့တျောက်ဆောင်အင်းမြတ်တို့ဟာအနုပညာလောကမှာအောင်မြင်ကြကြလာခဲ့ပေမယ့်ပိုင်ဆိုင်မှုကြီးကြီးမားမားရဲ့လို့မရှိပဲ။တာမယ်လူတန်းစားဖြစ်တာရပ်တည်နေထိုင်ခဲ့ရပြီ။ကိုဗစ်ကာလအတုန်းကလည်းအနုပညာအလုပ်တွေအကုန်ရနာလိုက်ရတာကြောင့်အကြက်တဲခက်ခဲတွေအများကြီးကိုရင်ဆိုင်ကြော်ဖြတ်ရင်ရှိတဲ့ငွေလေးနည်းနည်းနဲ့နေထိုင်စားသောက်ခဲ့ရပါတယ်။ကိုဗစ်ပြီးသွားတဲ့နောက်ပိုင်းမှာတော့အင်းမြတ်တို့ဟာပွဲတက်တွေနဲ့ကြော်ညာရိုက်ကူးရေးတွေပြုလုပ်ပြီးနုမညာလှူရှာမှုတွေပြန်လည်စတင်လာခဲ့ပါတယ်။ခုတစ်ခါမှဆိုရင်လေထရိုက်တာကောင်းဆန်ရိုက်ကူးထားပြီးမက်ရှလာ31ရက်နေ့မှာစပြီး Heyblade Application YouTube Channel တွေနဲ့ Channel 7တို့မှာထုတ်လင်းပြသတော့မယ်။မောင်ဝင်ဖိတ်စာဆိုတဲ့ရုပ်သံဇာတ်လမ်းတွေမှာအင်းမြတ်တို့ကရှင်ဘဘဇက်ကောင်နေရာမှာပါဝင်ရိုက်ကူးထားတာပဲဖြစ်ပါတယ်။မောင်ဝင်ဖိတ်စာရုပ်သံဇာတ်လမ်းတွေတွေမှာတျောက်ဆောင်အင်းမြတ်တို့ကဆိုင်းဆိုင်ခန့်လိုက်ရဲ့ဇနီးရွှွန်ပပဇက်ကောင်ဖြစ်တျောက်ဆောင်ထားပြီးလှပတဲ့ကလေးနှောင်မိခင်ပန်းတယ်လေးဖြစ်ပြည်ပြင်းစွာတျောက်ဆောင်ထားကယောက်ျားကိုအရေးတကြီးကြီးနဲ့ဥထိတ်ထားချစ်တတ်တဲ့ချစ်စရာကာရက်တာမျိုးနဲ့ပါဝင်တျောက်ဆောင်ထားတာဖြစ်တာကြောင့်ဇာတ်လမ်းလေးကိုကြည့်ရှုကြတဲ့တွေတွေလည်းချုံမိန်ကြည်နုံးမှုရစီမှာအမှန်ပါပဲနော်သူကဒီပေါ့နော်ဒီစီးရီးထဲမှာဒီမောင်ဝင်ဖိတ်စာဆိုတဲ့ဒီဇာတ်လမ်းတွေထဲမှာမြင့်သူကယောက်ျားကိုရမ်းချစ်တယ်ပေါ့နော်အလွန်အကျူးအဲ့လိုစိတ်ရှိတိုင်းဘွန်းဘွန်းချစ်တတ်တယ်အဲကိုယ့်ရဲ့ချစ်ချင်းကိုအဲ့လိုကွန်းကွန်းလင်းလင်းပေါ်ပြတတ်တဲ့အာအိမ်ောင်တဲ့အမျိုးသမီးတယောက်နေရပေါ့နော်ရှင်ဘဘဆိုတဲ့နေရာနေပြီးပေါင်းထားပါရှင်သူကတော့ဒါအခြေခံလူလက်တန်းစားပေါ့နော်သူကကိုဝင်ရှိပဲကိုဝင်ကြီးနဲ့ပေါ့မယောက်ျားကိုလည်းအရန်ချစ်တယ်ပြီးတော့အဲ့လိုပေါ့ဘာပြယောက်ျားမလုံနဲ့သူပဲလုံတယ်အဲ့လိုမျိုးပေါ့နော်ပြီးတော့အဲ့လိုကွာသူချစ်တဲ့အချစ်ကသူအဲ့လိုပေါ့ဟိုသူကနေမရချစ်ဆိုတဲ့အခါကျသူကရှက်တာတွေအဲ့လိုမျိုးတွေပေါ့နော်ချွဲတာတွေမရှိဘူးပေါ့နော်အဲ့လိုမျိုးတွေကပုံပုံမွေးမွေးချစ်တတ်တဲ့မိန်းမတရားပေါ့ယောက်ျားအဲ့လိုယောက်ျားကိုချစ်နေရတာကိုသူရဲ့တကဘာဖြစ်နေတာပေါ့နော်အဲ့လိုအမျိုးသမီးများကိုယ့်ရဲ့ခင်မုန်းကိုထားစရာနေရာမရှိအောင်ချစ်တဲ့အိမ်တော်တဲ့အမျိုးသမီးတွေဟာအပြင်လောကမှာလည်းတကယ်ရှိတာကြောင့်ရှင်မဘကာရက်တာလေးကတဘာဝတရားတွေထဲမှာပဲရှိနေတဲ့ကာရက်တာတစ်ခုဖြစ်ကြောင်းတျောက်ဆောင်အိမ်မက်သူကပြောပြလာခဲ့ပါတယ်။အဲ့လိုချစ်တဲ့မိန်းမမျိုးပေါ့နော်။အဲ့ဒါကြီးအပြင်မှာတကယ်လည်းရှိရယောက်ျားကိုအဲ့လိုပေါ့ထားစရာနေရာမရှိအောင်ချစ်တဲ့ပေါ့နော်။အိမ်တော်တဲ့မိန်းမတွေအများကြီးရှိတာပေါ့နော်။ဆိုတော့ဒါဟိုတဘာဝထဲမှာရှိတဲ့ကာရက်တာတစ်ခုပါ။မောင်ဝင်ဖိတ်စာရုပ်တံဇလန်တွေတဲ့ကဆန်းဆန်းခန့်လိုက်ရဲ့ဇနီးတဲ့ရွှွန်ပပဇက်ကောင်ဟာပန်းတယ်လေးဖြစ်ပြီးအခြေခံလူတန်းစားကာရက်တာတစ်ခုဖြစ်တာကြောင့်တျောက်ဆောင်အင်းမြတ်သူဟာဇလန်တွေမှာရွှွန်ပပနေရာမှာပါဝင်တျောက်ဆောင်ခဲ့ရတဲ့အတွက်တော့ကိုရိုင်းလင်းအခြေခံလူတန်းစားတွေနဲ့နေသားတကျရှိတဲ့အတွက်အခက်ခဲတော့မရှိဘူးလို့ဆိုပါတယ်။ဒါပြင်တျောက်ဆောင်အင်းမြတ်သူကသူမရိုက်ခဲ့တဲ့ရုပ်ရှင်တိုင်းမှာဘယ်ကာရက်တာပဲဖြစ်ဖြစ်သူမနဲ့အတူတွေ့ရတဲ့ယောက်ျားတယောက်ကိုမှုဝင်ရင်အဲ့ဒီယောက်ျားကိုပဲမှုဝင်တဲ့အတိုင်းတျောက်ဆောင်ပြီးမြင်အောင်စိတ်နှစ်ပြီးတကယ်ချစ်နိုင်ကြောင်းပြပြခဲ့ပါတယ်။နောက်လူပန်းလေးရောက်တဲ့မျိုးသမီးပေါ့နော်ဆိုတော့အခါကျတော့အဲ့ကာရက်တာတော့ကိုဒီမှာမြင်မှုတဲ့ပုံစံအောင်ပေါ့နော်ကိုကယူလိုက်တယ်ပြီးတော့ကိုကိုရိုင်းကလည်းပေါ့နော်ငငယ်ငယ်တည်းကနေခဲ့တာကလည်းအခြေခံလူတန်းစားရင်လည်းကိုနေခဲ့တဲ့ life ဆိုတော့ကိုတို့အဲ့ကာရက်တာကြီးကတီးတန့်ရင်ကြည့်ကြမှာမလို့ပေါ့။ဆိုတော့ကိုရိုင်းနေခဲ့တာကဘေးရစကားပြောရင်ကိုအရင်ကြားရတယ်နော်အဲ့လိုမျိုးနဲ့ကိုကနေခဲ့ပေါ့နော်ကိုရဲ့ငယ်ဘဝကအဲ့လိုမျိုးနေခဲ့တဲ့နေရဆိုတော့ခါကြတော့ကိုတို့ဒီကာရက်တာရဲ့တရားရောက်ကိုဖယ်လို့ယူကြတော့မရှိဘူး။ဒါပေမဲ့ကိုကိုရိုင်းမှုဝင်တဲ့အခါဒီယောက်ျားကိုတကယ်ချစ်လိုက်တယ်
အဲ့မြေသူရဲ့စိတ်ကပေါ့နော်ချစ်ရမယ်ဆိုအဲ့ကိုပါတဲ့ပေါ့နော်ဘေးကအဲ့ကာတာပါတဲ့အတယုတ်ဆောင်ချစ်သူဖြစ်စေကိုရဲ့အဲ့အိမ်သာယောက်ျားဖြစ်စေအဲ့လူအဲ့ယောက်ျားကိုအဲ့ငို့အတိုင်းတကယ်ချစ်လိုက်တယ်ပေါ့နော်အဲ့ချိန်မှာအဲ့ယောက်ျားချစ်ချင်အကောင်းဆုံးမှာဘယ်သူ့ကိုမှစိတ်ထဲမှာမရှိဘူးပေါ့အဲ့လိုလေတော့စိတ်ဝင်တာပေါ့နော်ဆလဘီတောဆောင်အင်းမြတ်သူမှာမောင်ဝင်ဖိတ်စာဇလန်တွေရိုက်ကိုရင်အမတ်ကြအနေနဲ့တော့ရိုက်ကိုရင်မှာဆန်းဆန်းခန့်လိုက်ကိုယောက်ျားကြီးလို့ခေါ်လိုက်တိုင်းကိုဆိုင်ကမနေတက်ပဲရှက်သွားတတ်တာကြောင့်အဲ့ဒီအမတ်ကြတော့ရှိရဲလို့ဆိုပါတယ်အင်းမြတ်သူကလည်းဇလန်အပေါ်စီမြော်ပြီးမှုဝင်နေတာကြောင့်ယောက်ျားကြီးလို့ဆန်းဆန်းကိုခေါ်လိုက်ဆန်းဆန်းရှက်သွားတဲ့အမူအရာလေးတွေကတကယ့်ကိုချက်စရာကောင်းကြောင်ပြပြခဲ့တာပဲဖြစ်ပါတယ်နော်ဒါကတော့အမတ်တရားပါရှိလဲလို့မေးရင်တော့လေသူကမြင့်စွာအဲ့လိုပေါ့နော်လို့ယောက်ျားရဲ့ချစ်လိုက်တာယောက်ျားရဲ့လို့ခေါ်လိုက်ရင်ကိုဆိုင်ရနေစရာနေရာမရှိဘူးသူကလန့်လန့်ဟာသူကြောက်ကြောက်သွားတယ်အဲ့လိုမျိုးပေါ့နော်အဲ့ဒါလေကာတာရလဲတော်တော်ဟာဖြစ်တယ်ပေါ့နော်ပြောချင်တာကလေကိုကလို့ခေါ်လိုက်ချွဲလိုက်ဒီသူကနေစရာနေရာသူတော်တဲ့ဟာကအဲ့လိုပုံပေါ့နော်ဆိုတော့အဲ့ဒါလေကတော့အမတ်တရားပဲလို့ကိုဆိုင်ရလို့ပေါ့နော်ယောက်ျားရဲ့လို့ခေါ်လိုက်တယ်နော်သူကမခေါ်ပါနဲ့တဲ့သူကလေနေစရာနေရာမရှိဘူးပေါ့နော်ချက်သိပ်ဖတ်တာပေါ့ဒါပြင်တောဆောင်အင်းမြတ်သူမှာတမင်းစားထားခဲ့တဲ့အချိန်တွေတုန်းကကိုကိုနဲ့ကိုဆိုတဲ့စကားလုံးတို့ကိုတုံးနှောင်းဖူးပေးမယ်။ယောက်ျားကြီးဆိုတဲ့အတုံးနှောင်းမျိုးတစ်ခါမှမတုံးဖူးတာကြောင့်ရိုက်ကိုကြီးစားစင်မှာဆန်းဆန်းကိုယောက်ျားကြီးလို့ခေါ်ရတာတော်တော်လေးတိုင်ပတ်ခဲ့လို့ဆိုပါရယ်။အစပိုင်းမှာနှုတ်မြဲတာကြောင့်ဆန်းဆန်းကိုယောက်ျားလို့ခေါ်ဖို့တော်တော်လေးလေ့ကျင့်ယူခဲ့ရပြီးဘလိုလီတန်နဲ့ခေါ်ရင်အဆင်ပြေမလဲဆိုတာထိလေ့ကျင့်ခဲ့ရကြောင်းပြန်လည်းပြောပြလာခဲ့ပါရယ်။အဲ့လေပေါ့နော်ဆိုအဲ့လေရန်ချစ်ဖို့ကောင်းတာသူရဲ့ဟိုတွေ့မှာပါအဲ့သူတို့ပေါ့နော်ဒီဟာလေးတွေ့ပြသတဲ့အခါကျတကယ်ချစ်စရာကောင်းတဲ့အဲ့တွေ့တွေ့ဆောင်လေးတခုညကချစ်တယ်နော်ဟိုညကကိုဆိုင်ကရှေ့မှာဘရောက်ဂီတာပေါ့နော်ဒရိုက်တာဦးဦးဝဲတဲ့ဘရောက်ဂီတာမှာလည်းကဒီရိုက်ကူးရေးဘိုင်းမှာကတော့ပေါ့နော်ဟိုမစိဟိုခုမှဆက်ဆုံးတဲ့တေးဆောင်လေးရောလည်းမဟုတ်တဲ့အခါကျတော့သူတို့ကတော့အရန်ကိုအပေးယူမြတ်မြားနဲ့ပေါ့နော်အပေးယူတဲ့နဲ့တေးဆောင်နိုင်ခဲ့တယ်လို့ယုံကြည်ပါတယ်ရှင်ဟုတ်ကဲ့ရှင်ကမဆွေမိမိပေါ့နော်ဟုတ်အဲ့လိုမစားပြန်တော့လေသိတော့ရတယ်မစားတာတက်အဲ့လိုကာတာဝင်လို့ပေါ့နော်စီးမောရောက်ပြီဆိုခေါ်လိုက်ပြီဆိုသူ့မှာနေစရာနေရာမရှိဘူးအရင်တော့ပေါ့နော်အပြင်မှာတော့အကောလည်းအနေတည်းရခါကြတော့ဒီသိပြောလဲမစားရင်ပေါ့ဒါပေမဲ့စီးမောကြတော့အကောအဲ့လိုဖြစ်နေရအောင်ကြည်ရီရီရာပေါ့နော်ယောက်ျားရဲ့ဘာလှတယ်မလားဆိုအဲလှပါတယ်ဒီသူ့မှာအဲ့လိုမျိုးလေးဆိုအပြွေးတယောက်နေတယ်ဟိုဒါယောက်ျားချစ်ရတဲ့ character တော့ဘယ်လိုတိမူးထည့်ခဲ့ရလဲပြောပါအမှန်တိုင်းပြောရတော့လေမြတ်သူတို့ကအဲ့လူတယောက်ကိုချစ်ရတာမူးမထည့်ယောက်ျားကြီးခေါ်ရတာတော်တော်တိုင်ပတ်တာဘာလဲဟိုတမီးသားဘွားကအကူကူခေါ်တာပေါ့နော်ကူကူရောကိုရောကခေါ်ခဲ့ဘူးလေဒါနဲ့ယောက်ျားကြီးဆိုတဲ့ကလုံးတုံးလို့တစ်ခါမှမခေါ်ခဲ့ဘူးဒါအမှန်တိုင်းပြောပြဟိုယောက်ျားလို့ခေါ်တာကိုကလေတမီးသားဘွားကမှတကယ်ပြောတာကိုလေခေါ်ရတဲ့အရာကြီးလို့ကမခံစားရအောင်ပေါ့နော်အဲ့လိုကူကူကွာလေကွာလေအဲ့လိုမျိုးဆိုကွာကြိုက်တယ်လေနော်အဲ့ယောက်ျားရဲ့ဖုန်းကကွာလေဘလို့နဲ့ခေါ်ရမလဲပေါ့နော်ဒါအခုကရိုက်ပြီးွားလို့ဒါကွာလေအရန်ယူစုဖြစ်သွားတာအဲ့ရိုက်ဖို့အတွက်အစားအချိန်မှာအဲ့ယောက်ျားရဲ့ဘလို့ဖလို့နဲ့ခေါ်ရမလဲဆိုတာအဲ့လိုပေါ့နော်ဟိုဒရိုက်တာကိုကိုစားရောခေါ်ခေါ်ပြတာဒီဘလို့လေးခေါ်ရမလဲဆိုပြီးတော့ပြယောက်ျားရဲ့ယောက်ျားရဲ့ယောက်ျားဘလို့မသိဘူးသူလားဘယ်လိုကြည့်လိုက်ရလဲဘယ်နည်းလောက်ကြည့်လိုက်used to ဖြစ်အောင်တော့ခဏခဏခေါ်ရတာပေါ့နော်ကိုကသာကိုလေးတင်မအဲ့လိုအဝေးတန်လို့မျိုးပေါ့နှစ်နှစ်ခေါ်ရတဲ့သဘောမျိုးပေါ့နော်ပြီးနေအဲ့မှာဘလိုလေးကမူချွဲလဲရင်ဘလိုလေးဆို character ပို့ရလဲဆိုအဲ့အဲ့ဒါလေးကတော့ director ရောပါတဲ့ producer ရောကိုအကိုရောဘာလို့မေးရတာပေါ့နော်အဲ့လိုဘလိုဆိုရင် character မှာပို့မိတယ်ပေါ့နော်အဲ့လားတော့နည်းနည်းခက်ခဲတယ်။ဘာယောက်ျားတယောက်ကိုချစ်ရတာမခက်ခဲ။ဘာလို့ဆိုတော့ဟိုချစ်ခန်းချိုက်ခန်းလို့ပေါ့နော်ဒီအိမ်ောင်တဲ့ပုံစံနဲ့မြစ်သူတို့ကအခြေခံလူတန်းစား character မြစ်သူတို့ကမစိမ်းဘူးလေ။အဲ့ဒါအကုန်အဆင်ပြေတယ်။အဲ့ယောက်ျားရေကိုအဲ့လိုချွချွဲလေးနဲ့အဲ့လိုပြခေါ်ရတဲ့ကိစ္စကတော်တော်တိုင်ပတ်တယ်။နောက်ဆုံးဘယ်ခုနောက်ပိုင်းသမီးရီစာအတွဲတွေမှာကြက်စောင်းမိမိစသဖြင့်တုံတုံလာကြပြီအိမ်မက်သူမှာလူငယ်တွေခုလိုတုံတုံခေါ်ဆိုကြတာချစ်စရာကောင်းမိမိအပြူကြီးဖြစ်တဲ့သူမတို့တော့ယောက်ျားလိုတုံတုံဖို့လုံးဝအဆင်မပြေကြောင်းထပ်မဲပြပြခဲ့ပါသေးတယ်ကျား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 လိုမိမိကကိုရဲ့ old school ဖြစ်သွားတာမသိဘူးပေါ့နော်ရှေးဟိုးဆွဲကျန်နေတာကတော့မသိဘူးဘလို့ပဲခက်ဆန်ပါတယ်ဘလို့ပဲ fashion ကြပါတယ်ပြပြကိုရဲ့အသက်38ဆိုတဲ့ဖြတ်တဲ့အသက်ကြီးကလည်းလို့မရယောက်ျားလိုခေါ်ဖို့ဒီဘက်ကကမလေးတွေကတော့ချစ်စရာကောင်းကြကြမိမိပေါ့အဲ့ယောက်ျားဆိုတဲ့ကိစ္စကိုခေါ်ဖို့ဟောငါယောက်ျားဟိုမကြည့်ယောက်ျားမယူစစ်တာလဲပါပါပေါ့နော်အဲ့ဒါယောက်ျားဆိုတဲ့စကားကတိတ်မထွက်ဘူးနော်မောင်ဖိစာဇလန်တွဲနဲ့မှာရှင်ပပကာရိုက်တာနဲ့အင်းမြတ်သူဟာလင်းထိတ်ထားဆန်ဆိုပေမယ့်မကြခင်မှာထုတ်လိုက်ပြသတော့မယ့်မောင်ဖိစာရုပ်တန်ဇလန်တွဲဟာဆိုရင်ဖြင့်တဘောဝလွန်ဆိုပေမယ့်ပ
ပုံဖော်ထားတဲ့ကာရီတာအတိုင်းကအပြင်လောကရှိသဘာဝတရားစီနဲ့လုံးဝတသားရေးကြနေပြီချစ်စရာကြည်နိုးစရာကောင်းတဲ့ဇလံတွဲတစ်ခုဖြစ်ကြောင်းတျောက်ဆောင်အင်းမြတ်သူကနီကုန်းချုပ်အနေနဲ့ပြပြလို့ထားခဲ့ပါရယ်နော်ဒီသူတို့ပေါ့နော်အခုဒါမကြခင်မက်စလာ30တရက်နေပါလို့နော်ဒီသူတို့တွေဒါဒီ Hey Play application ရဲ့ Hey Play YouTube channel ရဲ့ပြီးတော့ channel ဆဲမှတ်ရင်ပါပေါ့နော်ပြသမယ်ဒီမော်ဝင်ပြစာဆိုရဒီကားလေးကလေမြန်မာဇလံတွဲတွေကိုကြည့်နေတဲ့သူတွေအတွက်အစ်စ်အစမ်းဖြစ်မဲ့ဇလံဆက်အိမ်လေးဖြစ်တယ်ဆိုတာတော့တကယ်ကိုအာမခံပါတယ်အချို့ကလည်းဟာမက်မော်ဝင်ဖိတ်စာတဘာဝလုံကြီးလားဆိုသူရဲ့ဇလံ friend ကတဘာဝလုံဖြစ်နိုင်ပေမဲ့ဒီထဲမှာပါဝင်တဲ့ plot တွေပြီးတော့ဇလံဆက်အိမ်တွေပြီးတော့ပါဝင်တဲ့ character လေးတွေကတဘာဝနဲ့တသားလေးဖြစ်ပြီးတဘာဝထဲမှာရှိနေတဲ့ character လေးတွေနဲ့ဖွဲ့စည်းထားတဲ့ဇလံဆက်အိမ်လေးပါလို့ပြောချင်ပါတယ်ရှင်ကျေးဇူးပါကျေးဇူးတင်ပါတယ်ရှင်ကဲပရိသတ်ကြီးအစီအစဉ်လေးကတော့ဒီလောက်ပါပဲနော်အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်ထပ်လည်းစိတ်ဝင်စားကြအစီအစဉ်ကောင်းတွေကိုဆက်လက်တင်ဆက်ပေးသွားအောင်ပါဖြစ်လို့စောင့်ကြည့်အားပေးကြဖို့တပါးရေးဖိတ်ခေါ်လိုက်ရပါတယ်နော်ကိုစိတ်နှစ်ဖြာရှင်လင်းချမ်းမြေ့ကြပါစေရှင်